ပြုတ်နိုင်ငံအတွင်ပြန့်နှံ့နေတဲ့တည်စေနိုင်တဲ့ဗိုင်းရပ်စ်ရဲ့တုံ့ပြန်မှုကြောင့်တရုတ်ဆူပါလိဘောလုံးရာတီကိုအကန့်အသတ်မရှိရွှေ့ဆိုင်းလိုက်ကြောင်းတရုတ်ဘောလုံးအဖွဲ့ချုပ်ကကြေညာခဲ့ပါတယ်။တရုတ်နိုင်ငံအတွင်ပြန့်နှံ့နေတဲ့တည်စေနိုင်တဲ့ဗိုင်းရပ်စ်ရဲ့တုံ့ပြန်မှုကြောင့်တရုတ်ဆူပါလိ CSL ဘောလုံးရာတီကိုအကန့်အသတ်မရှိရွှေ့ဆိုင်းလိုက်ကြောင်းတရုတ်ဘောလုံးအဖွဲ့ချုပ်ကကြေညာခဲ့ပါတယ်။၂၀20တရုတ်ဆူပါလိဘောလုံးရာတီကိုဖေဖော်ဝါရီလ22ရက်မှစတင်မှာဖြစ်ပေမဲ့အဆုတ်ရောင်ရောဂါပြန့်နှံ့မှုကိုကာကွယ်ရန်နဲ့ထိန်းချုပ်ရန်အတွက် ဘောလုံးပွဲစဉ်အားလုံးကိုရက်အကန့်အသက်မရှိရွှေဆိုင်ဖို့စုံးဖြတ်ခဲ့တယ်လို့ပြီးခဲ့တဲ့ကြာသာပတိနေ့ကထုတ်ပြန်တဲ့တရုတ်ဘောလုံးအဖွဲ့ချုပ်ရဲ့ကြေညာချက်မှာပြောထားပါတယ်တရုတ်နိုင်ငံနန်ကျင်းမြို့မှာမက်စလာမှာကျင်းပဖို့စီစဉ်ထားတဲ့ကမ္ဘာ့မိုးလုံလေလုံပြေးခုန်ပြိုင်ချန်ပီယံရှစ်ပြိုင်ပွဲကိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အကြံပေးချက်အရ၂၀၂၁ခုနှစ်တွေရွှေဆိုင်ပြီးတဲ့နောက်나이အနေငယ်ကြမှာအခုလိုတရုတ်ဆူပါလိဂ်ဘောလုံးရာသီကိုပါရွှေဆိုင်ဖို့ကြေညာချက်ထုတ်ပြန်ခဲ့တာပါ ကမ္ဘာ့လူကြီးအထူထဆိုးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံမှာဘောလုံးကိုအယူမှုလူကြိုက်များလာသလိုမကြသေးတဲ့ညစ်တွေတွင်ငွေကြီးကျွယ်ဝတဲ့ကလပ်တွေဟာဘရာဇီးကဟော့အော့စကာနဲ့အာဂျင်တီးနာရဲ့တီဗက်စ်တို့လိုတမ်ဘိုကြီးတီပတ်ကစားသမားတွေကိုလည်းခေါ်ယူခဲ့ပါတယ်တရုတ်အဆိုရရဲ့နောက်ဆုံးအတီပယူချက်အရနိုင်ငံတွင်းမှာကိုရိုနာဗိုင်းရပ်စ်ကြောင့်တေဆုံးတဲ့သူဥယေ425ဦးအထိရှိနေပြီးကူးစက်ခံရသူပေါင်းကတော့1400အထိရှိသွားပြီလို့ဆိုပါတယ် ဒီဗိုင်းရပ်စ်ရဲ့ yay ခမှုကြောင့်နောက်ဆုံးတရုတ်စူပါလိဂ်ဘောလုံးရာဒီကိုပါဆွေးဆိုင်လာရတဲ့အစင်တီကိုဖြစ်လာတာပါဒီဗိုင်းရပ်စ်ဟာဗဟုချဲ့ဖြစ်တဲ့ဝူဟန်မြို့ကနေနိုင်ငံပေါင်း20ကျော်အထိကူးစက်ပြန့်နှံ့ခဲ့ပြီးအာရှဥရောပမြောက်အမေရိကနဲ့မကြသေးခင်ကဖြစ်ပွားခဲ့တဲ့အခြေအလှယ်ပိုင်း data တွေမှာကူးစက်သူဦးရေ60,000ခန့်ရှိနေပါပြီ